အားလုံးပဲမင်္ဂလာပါဒါတော့နေ့တက်လေးဖြစ်ကြပါစေလို့စန္ဒပြုနှုတ်ခွန်းဆက်လိုက်ပါတယ်ဒီနေ့ဖော်ပြမယ့်အကြောင်းအရာလေးကတော့ဆရာဟင်းစောလက်ရေးတာထားတဲ့ဝန်ချီဆက်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဂရိန်းလို့ခေါ်တဲ့ဝန်ချီဆက်တွေကိုဂရိပီမှာပီစီ900ကျော်ကတည်းကစတင်အသုံးပြုကြတဲ့တယ်ရှေးလူတွေရဲ့ဉာဏ်ရည်နဲ့တီထွင်မှုတွေက တိတ်တန့်ဖို့ကြီးလာပါတယ်ဝန်ချီဆက်တွေရဲ့အသုံးဝင်ပုံကတော့အမှန်ခံပါပဲအင်မတန်ကြီးမားလေးလံတဲ့ပစ္စည်းတွေအဆိုင်ခဲတွေကိုမှတင်ရွှေ့ပြောင်းလိုဒလိုခိုင်းအဆောက်အဦးကြီးတွေတရားကြီးတွေတယ်ယူပို့ဆောင်ရေးကဏ္ဍတွေအတွက်တိတ်ပြီးအားထားရလို့ဒီဖက်ခေတ်ဆောက်လုပ်ရေးပိုင်းတွေမှာမရှိမဖြစ်ပါပဲ လူတိုင်းဘဝတိုင်းမှာလေးလံတဲ့ဝန်ထုပ်ဝန်ပိုးတွေရှိကြစမြဲပါစိတ်ပိုင်းဆိုင်ရာမိသားစုရေးရာအချစ်ရေးအိမ်ထောင်ရေးလူမှုရေးရှေ့အနာကကျန်းမာရေးစသဖြင့်ပေါ့အိမ်ထောင်ဦးစီးမှာလဲဝန်ရှိတယ်လို့အိမ်ရှင်မှာလဲဝန်ရှိပါတယ်မိဘမှာလဲဝန်ထုပ်တွေရှိတယ်လို့သားသမီးတွေမှာလဲဝန်ထုပ်တွေရှိပါတယ် စင်လဲစင်အထွာပျွယ်စိတ်လဲပျွယ်စိတ်အထွာပေါ့တေချာတာကတော့ဘဒူးမှဝန်ထုပ်ဝန်ပိုးတွေနဲ့ပြောမနေကြပါဘူးအဲ့ဒီဝန်ထုပ်ကြီးတွေကိုကိုရှေးကနေရွှေ့သွားစေချင်တယ်ဘဝထဲကနေပျောက်သွားစေချင်တယ်ထပ်မမြင်ရအောင်ဖျောက်ဖျက်ပစ်လိုက်ချင်ကြတယ်အဲ့ဒါဟာအားနဲ့ချက်မဟုတ်ပါဘူးနော်ဒါလူသားဆန်မှုပါတခင်ယေရှုခရစ်တော်ကနောက်ဆုံးတော်ည ကေတရှိမန်ဥယျာမှာဆုတောင်းနေခဲ့တယ်။သူ့ဘဝရဲ့အလေးလံဆုံးဝန်ထုပ်တစ်ခုဖြစ်တဲ့တာဝန်တစ်ခုကိုပြီးမြောက်အောင်ထမ်းဆောင်ရမယ်အချိန်မှာဤခွက်ကလွန်ချင်လွန်သွားပါစေလို့တောင်းတမိပါတယ်။ဤခွက်သည်အကျွန်ုပ်ကိုလွန်သွားနိုင်လေလွန်သွားပါစေတော့သို့တော်လည်းအကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနဲ့ ကိုယ်တော်အလိုရှိသည့်အတိုင်းဖြစ်ပါစေတော်ဟုဆုတောင်းတော်မူ၏ရှမသည်ခန်းကြီး29အငယ်30ကိုတခါတလေကျွန်ုပ်တို့ကဘဝရဲ့မုန်တိုင်းတွေမောင်မိုက်တွေကြားမှာနာကျင်ရတဲ့အခါဖြစ်ပေါ်ခံစားတတ်ကြတဲ့အားငယ်မှုတွေကြောက်လန့်မှုတွေသူရဲ့ဘောကြောင့်မှုတွေအပေါ်သူတစ်ပါးကိုရောကိုယ်တိုင်ခံစားတဲ့အခါရောရှုံချတတ်ကြပါတယ် ပြစ်တဲ့ဝေဖန်တတ်ကြပါတယ်။ဒါလူသားဖြစ်တဲ့အတွက်ဖြစ်တတ်တဲ့တဘောတဘာဝဆိုတာမတိကြွကြွပြတတ်ပါတယ်။တမန်ကျမ်းစာတွေကသူရဲ့ကောင်းကြီးတွေပေါ့ကျွန်ုပ်တို့တွေကသူတို့ရဲ့ရဲရင်ပြောင်မြောက်တဲ့ဆုံးဖြတ်ချက်တွေလှုပ်ဆောင်မှုတွေယုံကြည်ခြင်းတွေစွန့်လွတ်အနစ်နာခံမှုတွေကိုပဲအများအားဖြင့်မိမောင်းထိုးဖော်ပြပြီးတော့သူတို့ရဲ့အမောင်ဖက်ချမ်းတွေကိုတိတ်အာယုံမဆိုင်မိကြဘူး။
Julu Hansan Kayarabo, Mati Jababu. Abraham Ye Yonji Chingo Bemiene, De Mazalo Maymago, To a Kayarago, Mamien Jababu. Daha, Janodo Aloma, Shita de Bobabe. Amiena a Shombe Nepo Masolo Babu. Pieta de Tabawago, Pobiataba. Bawaya Wunto Wumborego, Chima Shui Bianbe Nine Dugado. The King Crito Yeshu Babe. Do Tan be doire geno do yet, the Malone won tola, Gima Lilande, a Yashin and Bamala. Won lay you Bimano to Bando La Jalo, Nadi Chanda be me. Tan yu yado wongo, Tara Piana chata lo, Dingo, Maza domumi. Piao Mado do go a same ye, lo shasi domamuya. Nasen akumia do salen, a bangan, a sen ne. Janodo at that diet, won't tow won't bore it. The king ye should quit daughter and do in Jaya Alo, dear Jaya Lene and Nanga Popia be like Bade. Yelsi Diamond Ma, Piat can't die you can't be busy.